Minglava, being Bridamagana. Dinis Sunigan, the general Picota Duaro, Sidian, Leda Yashi, Sidian, Lee Mubo, General Boji, Situa Kipaya. Sunime Diga Jangyaro, General, the Russia Lo Amai 35, the Italian Dopey Widow Wallace, again, time Southern Yaw Bojerek is up, and also to a chinny bomb. So Minglava, we see them. Minglava, come out, we go. Oh. So, Paramasuaro, who all over there, Facebook, my letter, you do me a pin in the yard, is a guy that he pay in a layer coach you up. The Southern Yao, sit down in your lean and a bojerable. So, at that Chowney, you are clear, bowing mono, clear, Chow Yao, Janet, Ludibo, Alu, the Tazin Jobo, the Sura Lutano, the other, who you in a lacquera out, you know, to the other. So, we are to look at America this 35, America 35 by local pool of your wood on my. အရှက်ရတဲ့သူကြီးတာလို့အဲ့ဒီကြောင့်လေးရင်ဆိုပြပြပါဘယ်လိုလဲ။ အခုလက်ရှိဆိုလို့ရှင်ចောင်းနေစာတင်ចောင်းနေဖွင့်နေပြီဆိုပြီးတော့မှလိုင်းပေါ်မှာတက်နေတဲ့နေပေါ့နေအဲ့လိုနေမှာကျွန်တော်တို့ဒီခုလိုမျိုးလေရင်နှစ်စီးနဲ့ပြစ်တယ်ပြစ်တယ်ဆိုလို့ရှင်ဒါအရှင်းကိုရှင်အောက်စတွေကဆာအောက်မှာဘာမှမရှိတဲ့နေရာကိုလေရင်နဲ့စပြစ်တာဗျပရမတ်တစ်ချက်ကဒုတိယတစ်ချက်ကဘာလဲဆိုလို့ရှင်ကျွန်တော်တို့ကလေရင်ပြစ်ပြီဆိုတဲ့အချိန်မှာအောက်ကလည်းနဲ့မရှိရတ
နယ်လက်နဲ့မရှိလို့မရှိရအတွက်အောက်ကိုဆင်းပြတယ်ဆင်းပြလို့ရှိရင်ကျွန်တော်ဒီကြောင်းကြီးကိုပြစ်ပြီဆိုရဆာကလေးတွေဗျာဘာမှမသိတဲ့ကလေးတွေဆိုမှတော့အများတန်းဒီပြစ်ပြီဆိုရဆာဝင့်နေမဲ့ကလေးတွေကလည်းရှိကောင်းရှိလိမ့်မယ်ပြီးလောနေတဲ့ကလေးတွေရှိလိမ့်မယ်ဒိုက်ထိုးပြီးတော့မှစပြစ်ပြီဆိုရဆာကလေးတွေအကုန်လုံးကဘာပြက်နေတဲ့ဟာယူသူပေါ်ကနေမှအတိုင်းနာတစ်ခုထိမြင်နေရမှာပဲကျွန်တော်ကနောက်ပြီးနင်းနေလေးနဲ့ဆင်းပြတယ်နောက်ပြီးရင်ဒီလိုမျိုးဒီ height ကလည်းအရင်ကြီးမမြင်မဲနဲ့အဲ့လိုမျိုးပြစ်ပြီဆိုရဆာမြင်ရမှာပဲပြီးလောနေတဲ့ဟာတွေကလေးတွေပြီးလောနေအောင်မြင်ရမှာအဲ့ဒီဟာမှာကျွန်တော်တို့ဒီမစာမနာထပ်ပြီးတော့မှဒီကျွန်တော်တို့တနာရီဝင်းကျင်တော့ကိုစက်တိုက်ပစ်တယ်ဆိုရဆာဒီကိစ္စကလုံးဝလက်ခံနိုင်စရာကောင်းတဲ့ကိစ္စမဟုတ်ဘူးလို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့ဒီလိုမျိုးပစ်ပြီးဆိုရဆာဒါဟာဆိုလို့ရှိရင်ဒီစိတ်ပါလက်ပါနဲ့ဟိုဒီလိုမျိုးဟုတ်ဒီနောက်ပြင်စာတင်ချောင်းဆိုတာဒီကဘာမှာဆိုလို့ရှိရင်လည်းစာတင်ချောင်းလို့စေးယုံလို့ဆိုတာပြည့်ရနေရတယ်မဟုတ်ဘူး။နောက်ပြီးလို့ရှိရင်ဘာသာရေးချောင်းဖုံးကြီးချောင်းနဲ့လည်းတွဲနေရဖြစ်တယ်။အဲ့ဒီဟာကိုကျွန်တော်တို့အဲ့ဒီဟာကိုသူကဖြစ်ပြီဆိုရဆာကျွန်တော်တို့ဒါဟာလုံးဝလက်ခံလို့ရတဲ့ဟာမဟုတ်ဘူးနောက်ပြီးလို့ရှင်ဒီဟာလုံးဝမပြစ်တဲ့နေရာဆိုတော့ကျွန်တော်တို့ဒီဒါတာမန်လူတယောက်တော်မှဒါသိပါတယ်ကျွန်တော်တို့ဒီကိစ္စကိုလေကျွန်တော်တို့လူမျိုးဒီလူမျိုးသူခင်မင်ခဲ့တဲ့လူတွေသူတို့တွေဖျားတွေပါကြီးခရော့ပြီးတော့မှဒီလုံးဝဘာသာရေးကန့်ဆိုင်မှဆိုလေဆိုတဲ့လူတွေကဒီကိစ္စကိုလောက်တာကတော့လုံးဝလက်ခံလို့ရတဲ့ကိစ္စမဟုတ်ဘူးလို့ကျွန်တော်တို့ယူဆပါတယ်ဟုတ်โอเคครับฉะนั้นคุณน่ะบุยပြောတာပါတယ်ကျွန်တော်တို့နိုင်ငံတကာဥပဒေပေါ့ဗျာဖျားချောင်းလို့ဘာသာရေးဆောင်တော့စာတင်ချောင်းညာဈေးယူစာတင်အခုကနည်းနည်းလေးပြည့်တယ်လို့ထင်ရတာပေါ့เนาะဆိုဆိုလိုတာစာတင်ချောင်းမှပြည့်ရတဲ့ပြည့်တာပေါ့ရန်သူစခန့်ပြည့်တာပေါ့စာတင်ချောင်းမှပြည့်ရတဲ့နဲ့တမင်ပြည့်ရဟာပေါ့ကွာဟုတ်ပါတယ်ခင်ဗျာဘာကြောင့်လဲဆိုတော့ကျွန်တော်ဒီအဲ့နေရာမသွားခင်နေရာစာကျွန်တော်တို့ကဒီအဲ့နေရာစာတင်ချောင်းဆိုတာတေချာပေါ့သိတယ်နောက်ပြီးလို့ရှင်ဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်တို့ကင်နေဒီမြေပုံနေရှိတယ် UTN နေရှိတယ်နောက်ပြီးလို့ရှင်ကျွန်တော်တို့သုံးပြီဆိုရှင်အနည်းဆုံး Google App သုံးတယ်အဲနောက်ပြီးလို့ရှင်ကျွန်တော်တို့အဲဒီ Pilot တွေမှာဆိုရှင် Motion 8ဆိုတဲ့ application ကိုသုံးတယ်အဲ့ဒါဖြစ်တဲ့အတွက်အဲ့ application တွေနောက်ပြီးလို့ရှင်ဒီ UTN မြေပုံနေမှာဆိုရှင်လည်းအဲ့ဒီဟာကအတိအလင်းဖော်ပြထားပြီးသားဖြစ်တယ်အဲ့နေရာတွေအကုန်လုံးကအဲ့တော့ကျွန်တော်တို့ကမှားကြပါအကြောင်းမှမရှိဘူးလို့ကျွန်တော်ယူဆပါတယ်ဟုတ်ဟုတ်ကဲ့ဗျဆိုဘယ်လို तू ကအမေတစ်တာတော့အပေါ်ကမေးပေးလို့ပြတော့ဗောလေဒါပေမဲ့ဒီဒီစစ်ပြီးတော့ကျေဘလို့ပြောမလဲကျွန်တော်ဒီဟာမပြေရဘူးဆိုပိုင်လော့ကရှောင်လို့မရဘူးလားပိုင်လော့ကရှောင်လို့မရဘူးလားဆိုပိုင်လော့အနေနဲ့အပေါ်ကနေပြစ်နေပြီဆိုတဲ့အချိန်မှာဒီအောက်ကကလေးတွေကဘွားပြက်ပြီးတော့ကဘာပြက်ပြီးပြေးနေတာကိုတော့ကျွန်တော်တို့တွေ့နေရမှာကျွန်တော်ကရန်ကလေးနဲ့လူကြီးနဲ့တော့အပေါ်ကနေပြစ်တာဟာကစပီတစ်ခုနဲ့ခွဲရခတ်တယ်ဆိုပေမဲ့စာတင်ချောင်းလို့နေရာမျိုးမှာကလေးတွေဒီလောက်ဆော့ဒီလိုမျိုးဒီနင်းနေလေးနဲ့ပြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကမမြင်နိုင်ကြအကြောင်းမရှိဘူးလို့ကျွန်တော်တို့ယူဆတယ်နောက်ပြီးလို့ရှိရင်ဒီနေရာကစိုက်ဝဲဖြစ်နေတဲ့နေရာလည်းမဟုတ်ဘူး
ဒါပေမဲ့ပြင်နေတဲ့နေရာမဟုတ်တဲ့အတွက်ကျွန်တော်တို့ကစပြီးတော့မှပြန်တမ်းပြီဆိုကြဲကစသူတို့ကအဲ့နာလေးပတ်ဝန်းကျင်ကိုအခြေအနေကြည့်ပြီးတော့မှအပေါ်ကနေပြီးတော့မှဒီရက်ဘီပုံစံမျိုးကြည့်ပြီးတော့မှပြစ်တာဖြစ်တယ်အဲ့အတွက်ဒီနေရာဟာအဲ့လိုမျိုးမားတယ်ဆိုလို့ချင်းတောင်မှသူတို့အတွက်မားပါတယ်လို့ပြောပိုင်ခွင့်မရှိတဲ့နေရာလို့ကျွန်တော်ယူဆအဲ့ဟာ โอเคสรุปโอ้บลูเปียมเลยจนเราอปออเมย์ไปดาเปลี่ยนดิไพลอตนี่แหละตัดเล่นมองเนี่ยดูโกดันแล้วปิดจริงโหลเปียได้ตัวบ่ตัวบ่ไม่เห็นเลยอ่ะหมดเลยอะคือสรุปอะคือบลูบลูชื่อเลยบ่เดต้าซุปเปอร์มูนเนี่ยที่โหแตกไข่ดาบตัวต่ําไปพี่รอป่าเจ้าที่โหลผิดตาเลยสรุปอะไอ้เดต้าเนี่ยเฉยนี้บ่อดิกไอ้เดต้าเนี่ยเฉยนี้ก็รอป่วนเนี่ยเปียวเลยสิไอ้เดต้าเนี่ยไทม์มูก็นี่พี่รอมาดิอเมย์กูตัวก็รอไปดาบ่ ตัวอเมย์ไปเลยนอกปุ๊ดเลยลีเนี่ยจี้เนี่ยปองไปแล้วมาหน้าแขวปองไปแล้วมาปูปองซิสิงปုံสันอยู่ไอ้เนี่ยเอาคืนซี้อ่ะวินมิซี้เกมมาดียันตูฉิเดะโหลทีนเนี่ยเนี่ยเอาตรุปิดไข่นะปิดไข่เนี่ยสว่าด่าก็ด่าดีอศีอู้ซงไปไล่ได้อเมย์ปอนเนาะไปไล่ได้อเมย์ปอนมาแต่ลาเดลาเดสุบิเม้จรุก็ไอ้ดีเนี่ยอ่ะต่ายเว้ผิดนี่ได้เนี่ยหมอกูนอกปุ๊ดเลยลีไอ้ลั้นจ้องปอนมาဆိုလို့ရှင်သူတို့ ဒီနေရာတိုက်ဝဲဖြစ်နေတဲ့နေရာတွေဖြစ်တယ်သူတို့လေရင်တန်နဲ့ကြားလို့ရှင်အခုဒီကျွန်တော်အင်တာဗျူးတွေထဲမှာဆိုလည်းတွေ့တယ်အရင်တော့ကလေရင်တန်ကြားလို့ရှင်သူတို့ဟိုခဏခဏဖြတ်နေရဖြစ်တယ်သူတို့အတွက်တိတ်ပြီးတော့မှထူးဆန်းတဲ့ဟာမဟုတ်ဘူးလို့သူတို့ယူဆတယ်ဒါပေမဲ့ခုလိုမျိုးဖြစ်တဲ့အချိန်နဲ့ရောက်လေရောက်တော့သူတို့တွေအားလုံးကဒီအဲ့နေရာယူရုပ်ရက်ကြီးဝင်ပြစ်တာပေါ့ရုပ
ပြစ်ပြီဆိုတော့လည်းပြစ်တဲ့အတန်ကြားမယ်သူတို့နားလေးကိုကြားနေပြီဆိုတော့အတန်ကြားရတယ်သူတို့ထပြီးတာတွေဘလုံးသုံးကားနဲ့ပြီးနေတာတွေနောက်ပြီးလို့ရှင်ဒီစစ်ပွဲတွေနဲ့ရဟန်းကမှာစိမ့်ရတီထေတာလူတွေဖြစ်တဲ့အတွက်နောက်ပြီးလို့ရှင်ပညာရေးနဲ့ပေးရလူတွေဖြစ်တဲ့အတွက်ကလေးတွေဖြစ်တဲ့အတွက်အကုန်လုံးကတော့ပြီးကြမှာအဲ့လိုပြီးကြပြီဆိုတော့လည်းတိုင်နေတယ်အဲ့လိုပြစ်တာပြစ်တူရှင
ဒီဟာကိုကြော်ထွားအောင်လုပ်နေထောက်လန့်တာမျိုးဘယ်လိုဒီလက်ကွင်းလိုဟာမျိုးတွေမှာပြစ်ထုတ်ပလိုက်လို့လည်းရတာကျွန်တော်ပြောမြန်မာပြည်ရဘူးကိုအဲ့နေရာမှာဖြစ်နေလောရတော့မယ်ဆိုလို့ရှိရင်တောင်မှာကိုဘယ်လိုမျိုးဒီဟာကိုကြော်ထွားအောင်လုပ်နေထောက်လန့်တာမျိုးဘယ်လိုဒီလက်ကွင်းလိုဟာမျိုးတွေမှာပြစ်ထုတ်ပလိုက်လို့လည်းရတာကျွန်တော်ပြောမြန်မာပြည်ရဘူးကိုအဲ့နေရာမှာဖြစ်နေလောရတော့မယ်
Kuzo to Kavalon, Binijarabe, Kuru, Pilato, Kalidi, Miai, Songora. Now, Bushin, the Kalidi, my Tede, you would all my Yudiram ho, General D. Lenay, G. Man, you are my Kalid, a thousand or a new lady who is Jury by Jan, you have me Harry, General Twiniyarabona. Through the D. Lumu, General Kulumu, Kukura Malupen at Oma, General Aramu, Piyarechima, same gong. Kavalon, same gong Java. Kura and Loga Durini, eh? အဲ့လိုတော့စီမကောင်းဖြစ်နေကြတာပေါ့လေအခုဆိုအင်ဂျီကကွဲရပြန်ကျွန်တော်ယူနီဆက်စိတ်တဲ့ချင်းရတယ်ကကွဲရတာကျွန်တော်တွေ့ရတယ်အခုယူရင်စီဝေးလို့တော့ယူအဲ့မှလည်းဆွေးနွေးမဲ့တဲ့ပေါ့စီရင်သတင်းတွေမှာတော့ပါလာတဲ့တင်ပေါ့ဆိုတော့အချိန်ကြီးကဆိုးတော့ပေါ့နော်နောက်ဟိုဆက်စားပြီးကျွန်တော်မေးချင်တာကအဲ့တော့အခုအခုအရင်တစ်ခါလည်းပြောခဲ့တဲ့အင်တာဗျူးတော့မေးဖြစ်ပါတယ်ဆိုတော့အခ
ခံလေတိုင်းအများကြီးတိုးလာတာပေါ့နော်ဆိုတော့ကျွန်တော်ဟိုတလို့ကကျွန်တော် interview လို့တော့ဟို
chin pair ga video ကောင်းတာတူပြောတယ်ဗျအခု leader ကိုတိုးလာတာကစစ်ကောင်စီကကြည်တမ်းမရလို့ leader တိုးလာတာဒါနောက်ဆုံးကြည်စံထိုးထိုးရတဲ့သမျိုးဟိုချွေထားတဲ့ဟာတွေထိုးထိုးရတဲ့နောက်ဆုံးဆေးကိုထိုးထိုးရတဲ့သဘောမျိုးပြောတယ်ဗျဘယ်လိုများမြင်လဲဗျသူတို့အနေနဲ့ဒီခြေလင်းတွေကနေပြောမှမဆိုးမနိုင်ဘူးမဆိုးမနိုင်တဲ့အတွက်ကျွန်တော်တို့ဒီ name တစ်ခုလုံးကိုသူတို့ဖြန့်ကျက်ပြီးတော့မှသွားနိုင်တဲ့အင်အားသူတို့မှမရှိဘူးမရှိရတဲ့အတွက်သူလေတက်ကိုတုံးတာပေါ့နော်လေတက်ကိုတုံးတာဖြစ်တဲ့အတွက်ဒါဆိုလို့ရှိရင်တို့ရဲ့ဒီနောက်ဆုံးကြည်စံဆိုတာမှန်ပေမဲ့လေတက်လေနေအားလုံးတုံးထားတုံးတဲ့အနေထားတစ်ခုတော့မရှိပါဘူးဒါတော့ကျွန်တော်တို့ဟိုဒီတော်လိုင်းရေးအဖွဲ့တိပို့လို့ရပါလေနေအားလုံးတုံးထားတဲ့အနေထားမရှိဘူးနောက်ပြီးလို့ရှိရင်တို့တုံးထားတဲ့ဒီတုံးတဲ့နေရာတွေကလည်းမတူဘူးဆိုတာလည်းကျွန်တော်တို့သိတယ်ပါတယ်တို့ဒီဘရင်ဒီခုလက်ရှိစကိုင်းတိုင်းမှာဆိုလို့ရှိရင်ကျွန်တော် MI 35ရဲ့ MI 70ကိုတုံးပြီးတော့မှတို့ဒီခုလိုမျိုးဒီရန်သူစခန်းလို့ထင်ရတဲ့နေရာတွေကိုသူတို့ဝိုင်းပြီးတော့မှ MI 35နဲ့ MI 70နဲ့ထားတာပေါ့ကျွန်တော်တို့အရင်တုန်းကဆိုလို့ရှိရင်တော့ဒီကျွန်တော်တို့ဒီပြစ်ခတ်တယ်ဆိုလို့ရှိရင်ဒီရန်သူစခန်းလို့ရှိရတဲ့နေရာတွေကိုထင်ရတဲ့ရန်သူရှိတယ်လို့ထင်ရတဲ့နေရာတွေကို MI 70 MI 35တွေကဘာလို့လဲဆိုရှင် 70 ကလူကိုချတယ်ချပြောလို့ရှိရင် MI 35ကကျတော့အဲ့ရှိတယ်လို့ထင်ရတဲ့နေရာဝင်းကျင်တော့ကိုပဲကျွန်တော်တို့ကဒီဘယ်လိုပြောမလဲဆိုဟိုဂျွာရီတွေကိုပြစ်လေပြစ်ထားမရှိဘူးပေါ့နော်ကျွန်တော်တို့ကဘေးမှာရှိတဲ့တောဆက်ဒီတောင်ကုန်းတွေအဲ့လိုဟာမျိုးတွေလောက်ပဲကျွန်တော်တို့ကပြစ်ကြတယ်အခုဟာကျတော့အဲ့လိုမဟုတ်တော့ဘူးကျွန်တော်တို့ဘာဖြစ်လဲဆိုတော့ဒီစာတင်ချောင်းလို့ဒီခုံကြီးချောင်းလို့ဆိုတာကျွန်တော်တို့အဲ့ဒေတာတွေမှာဆိုရင်ရွာတွေနဲ့ကတ်တယ်အဲ့လိုနေရာတွေထိပါသူတို့ပြစ်လာကြတယ်ဒါပွင့်လင်းပြောလို့ရှင်ဒီသူတို့ကအာနာထိန်ဖို့အတွက်ပဲစဉ်းစားတယ်ကျွန်တော်ပြည်သူလူထုဆိုတာဘာလို့လဲစိတ်ဝင်စားဘူးနောက်ပြီးလို့ရှင်သူတို့အကြောက်တရားဘယ်လိုထည့်ရမလဲသူတို့ဘယ်လိုမျိုးသူတို့ဘာမှ view မဆိုင်ဘူးဆိုတာကိုပြချင်လို့အဲ့လိုမျိုးတိုက်ခိုက်ကြတယ်ကျွန်တော်ယူဆတယ်နောက်တစ်ခုကကျွန်တော်ခုနကပြောတဲ့ဒီလေရင်နဲ့ပတ်သက်ပြီးသုံးတာဟာနောက်ဆုံးဆိုပေမဲ့သူတို့သုံးဖို့ကြံတဲ့လေရင်တွေရှိသေးတယ်လက်နဲ့တည်းရှိသေးတယ်အဲ့ဒါကိုတော့ကျွန်တော်တို့ PDF တွေပေါ့ကျွန်တဲ့အဖွဲ့အစည်းတွေပေါ့အားလုံးဒီစစ်ကောင်စီကို short track ထားဖို့မသိမှုဆိုတော့ကျွန်တော်ကတော့ပြောချင်ပါတယ်ခင်ဗျာ